ကျောင်းဝလိုင်းချနေတာဒါတိုင်းခံနေသူမိမိတွေကအဲ့ဒါကြောင့်မဟုတ်တော့ကောင်းနေနေစဉ်တိုင်းတော့မမေ့နဲ့လို့ပြန်ပြောရတော့ပါလားဟင်းနေစဉ်တိုင်းမမေ့နေဆိုမင်းတော့ဘုရားကမလိုက်နိုင်ပြည့်မလိုက်နိုင်တဲ့အတ္တလေးမှာဝရှင်ပြတော့ရောဒီစဉ်တိုင်းမမေ့ဘူးလားလို့ဆိုပြောရလဲပြောရခိုင်ပါဘုန်းကြီးတို့ကအနန္ဒဒီလျှောက်သွားအောင်မလိုအောင်မပိုးအောင်မပြောအောင်ဟုတ်လားဆိုတော့ဘုန်းကြီးတို့ကလည်းန
ယ်ဘူးဝင်လူကိစ္စတွေဘူးဝတရားတွေကလည်းမလွဲတာမချောင်းတာတွေမရှိဘူးလားဘယ်သူကမလွဲတာမချောင်းတာလှုပ်တာတည်းဆိုတော့ပုံကြီးနေတာကိုလှုပ်တာတည်းကြီးလွန်လက်လွန်နေလို့ခေါ်ရမှာပေါ့ဒီခန္ဓာကြီးအဲ့ကဲစားကြည့်ကြမစားရဘူးလားစားရပါဘူးတကယ်ကြောင့်လည်းမြည်နားကြည့်ကြနားမပေးရဘူးလားနေတန်တော်မူတဲ့ညစ်တန်တော်မူတဲ့နားပေးပြရတာကြီးလွန်လက်လွန်ရတဲ့ခန္ဓာကြီးဘုရားရှင်တော်မှာနီးအဲ့ဒါရောမတော်ကောင်းနေမိမိတို့ကနေမှာအဲ့ဒီခန္ဓာတွေမကအောင်ကိုခန္ဓာတွေချီလိုလည်းမတော့သူများခန္ဓာလေးရဲ့လျှောက်ချီလိုလည်းလူတွေရထားနေတယ်။ဒါဒီသမီးတွေမွေးတာတော့သူတို့ဘောင်မိဘဘောင်တရားဆိုရင်ရှိသေးတယ်နိ။အဲဒါကြောင့်ချီလိုလည်းလူတွေကဘုန်းကြီးတွေများတယ်။အဲဒါကြောင့်အဲဒါနေရာလေးတောင်းဝန်းကဝတရားတွေကမိဘဝတရားအဲဘုန်းဘောင်ဗျာအတီးတီးတွေရှိနေတဲ့အတွက်နေစင်းနိုင်မမေ့နဲ့ဆိုတာကတော့မြင်လွန်းတယ်။လိုက်နိုင်ရင်ကောင်းတယ်မလိုက်နိုင်တဲ့အခါကျတော့နေစင်းနိုင်မမေ့ဘူးတော့မလုပ်တော့ဘူးတော့မလုပ်နဲ့တော့။နေစင်းနိုင်တော့မမေ့ပါနဲ့။နေစင်းနိုင်တော့မမေ့ပါဘူး။ဘုရားနာတဏ္ဍာရီပြည်ပြီးတော့မမိနဲ့လို့ပြောရနေတာဟုတ်လားမိပါစို့လို့အာအလုကသိတ်များတယ်ဗျာဒီနေ့တော့မိသွားတယ်တော့မလုပ်ပါနဲ့ဟုတ်ကဲ့လားညာလီကောင်းလေမမိလီကောင်းလေနေစဉ်တိုင်းမမိလီကောင်းလေဒါပေမဲ့ဗျာဒီလိုကလောဘနဲ့ဒီလောကနဲ့ပစ္စည်းဝါးဤလူပိုင်းဤဘိုင်းညာဤရိယညာလို့ဒီနေ့အတိတ်အလို့ရှုပ်ကင်းမှန်းလို့မိသွားပါတယ်ဆိုတော့နေ့တော့မရှိပါသေးနဲ့နေစဉ်တိုင်းတော့မိပါနဲ့ဘယ်လိုမမိရမှာလဲဆိုတော့ဟုတ်လားအဲ့လိုရတဲ့တော့ယူပေါ့ဗျာဒီတော့ရပါပေါ့ဟုတ်လားအနည်းဆုံး15မိနစ်လောက်တော့မမိပါနဲ့ပေါ့အိယာဝင်လေးပေါ့အလုံးတအားရှုပ်ဘလို့မှကောမလွတ်တာမရှောင်တာတဲ့ဂျားလေးကလည်းလုံနေရပါတယ်ဆိုခင်ဗျားတို့မအိပ်ဖြစ်တော့မနေပါဘူးမအိပ်တဲ့နေ့ရှိမလားရှိပါဘူးအဲအိတ်ခံကြီးလေး15မိနစ်လောက်နေဟိုတေးဒီတေးလျှောက်ကွေးနေမယ်အစားလေးတော့မမိပါနဲ့လို့ပြောချင်တာဟုတ်လားဟုတ်ကဲ့လားလက်လက်တံပိုးမဟုတ်ဘူးเนาะအဲ့ဒါလည်းပဲဟိုဟိုဘုရားတော်ကဦးအောင်ပြရဒီဘုံတက်ပြထားခဲ့တယ်လေ။ယောသဝတ္တတဏ္ဍာစီမီအပ္ပတံဥရိယပယံဤကံအဇိဝိတံတိယပတံလောဥရိယပယံနဲ့ပါဠိတော်မှာလည်းနေနေရှိမှဆိုလို့ဟုတ်လား။အနှစ်တရားလုံးဖြစ်ပြမပါဘဲနဲ့အသက်ရှင်နေတာနဲ့ဆိုင်ရင်ဖြစ်ပြကလေးမင်းပြီးတော့တမနဲ့အသက်ရှင်တာလေးကတာတယ်တဲ့ဘုရားရှင်ကနိုင်ရှင်ထားတာလေ။ယောသညာရှင်လုံးမြေတုံးမစဲအငြိမောဂိုဒီကဥရိယပယံမျက်စိနာနာလျာကိုမနော၆သုံးပါးမှပြင်မောလာဒီခန္ဓာငါးတန်တက်ပြန်လေ။ယောနနမသင်္ခါရလေးဖြစ်တာပြတ်ပေါ်အလုံးစုံကိုအဘဒံအဘဒံတော့ပြပြမက်ပြပြမက်လို့မရှိမှမပါပဲလေရဲ့ဝတ္တကတံဇေဝေအနှစ်တရားကာလဘာလို့အသိရှိပြီနေရညာတော့လေနာတိရောမမြဲပတံပတံတော့ပြပြမက်ပြပြမက်လို့ရှုမှတ်ပြီးတော့ဧကဟံတဏံနဲ့မြာဇီဝံအသက်ရှိပြီနေရညာတော့လေတိရောမြက်တယ်တဲ့အဲ့ဒါကမြက်တယ်တမင်းနဲ့ပြပြနေအသက်ရှင်တာနဲ့ပြပြမပါမင်းတခြားတဏံဒီနာဘာဝဉာဏ်ကြီးညစ်တရားနေတာနဲ့ဆိုင်ဒီပြပြမြင်တဲ့တမင်းနဲ့ကအသက်ရှင်တာကပုံမြက်တယ်လို့ဘုရားကရှုံးမြက်တယ်တွတ်ထားတာရှိတယ်။ရှိဘူးလား?ရှိပါပါ။ကိုကြီးတန်းပေါင်းဖြစ်ပြမှာပါ။ဖြစ်ပြမှာပါ။နှစ်တရား။နှစ်တရား။နေတာအလကား။နေတာအလကား။ဖြစ်ပြကိုမြင်။ဖြစ်ပြကိုမြင်။တမနဲ့ပင်။တမနဲ့ပင်။ရှင်လျင်တန်ဖို့များ။ရှင်လျင်တန်ဖို့များ။ဒါကြောင့်ဒါလေးနဲ့နိုင်ရှင်လိုက်စမ်းပါဟုတ်လား။တမနဲ့ဆိုတာနိုင်အပြင်ပြောရင်ဘယ်နာရီလဲ6နာရီ။ဘယ်နာရီ6နာရီ။6နာရီတော့ဝယ်ရင်ဘယ်လောက်လဲ။3နာရီအနှစ်တရားတဝက်ဝက်ရင်50 50အနည်း50ဒါနသီလသမထစတဲ့ကောင်းမှုကုသိုလ်ဖြစ်ပြမှာပါတဲ့တခြားကုသိုလ်တွေလုပ်လုပ်နေတာနဲ့စာရင်တမနဲ့ရဲ့တဝက်3နာရီလေးဖြစ်ပြမယ်အသက်ရှင်တာသားတယ်လေ3နာရီကိုတဝက်ဝက်တော့ဘယ်လိုလုပ်အနှစ်50တဝက်ဝက်တော့နှစ်50နှစ်50ဖြစ်ပြမှာပါတဲ့တခြားကုသိုလ်ကောင်းမှုပြုလုပ်နေတာနဲ့စာရင်ဟုတ်လားအနာကြီးပဲဆိုရင်မိနစ်90လေးဖြစ်ပြမြင်အသက်ရှင်တာကတာတယ်မတာဘူးလားတာပါဘူးမိနစ်90ဆိုတဲ့တနာကြီးပဲလေးကိုတိုးဝယ်ဘလောက်အသုံးမပေါ်တဲ့ပုံပေါ်နေတာမဟုတ်လေမိနစ်30အဲမိနစ်30အဲဟိုနကဘယ်လဲ25နှစ်ကိုအသုံးမပေါ်တဲ့ပုံပေါ်နေစမ်းရှင်းနေဘလောက်ကျ၄လရှင်းနေနဲ့၄လရှင်းနေ၄လလုံးဒါနသီလသမထဘာနဲ့ကျန်တာဖြစ်ပြမှာပါတဲ့တခြားကုသိုလ်ကောင်းမှုသာသနာမှာကုသိုလ်ကောင်းမှုမျိုးပြုနေတိုင်းနဲ့ဆိုင်
ပြင်းပြက်ကလေးမြင်နေတဲ့မိနစ်30ကပို့ပြီးတော့ဒါတယ်မိနစ်30တဝက်ဝတ်ဆက်ပါမယ်ဟုတ်လားစိနေနေလေးလာတဝက်ဝတ်တော့နေနေနေနှစ်လားလုံးလုံးကျောင်းကြီးဆောက်တူဓမ္မရှင်တို့ပြင်းပြက်မမြင်ပဲနဲ့ပြင်းပြက်မပါပဲနဲ့အနန္တိလသမဏတရားကိစ္စဒီမနာဝတရားကြည်ပါရလေးလုံနေတဲ့အနှစ်၄နှစ်နဲ့2လပြုလုပ်တာနဲ့စာရင်ပြည့်ပြည့်ကလေးမြင်တဲ့15မိနစ်လေးကအသက်ရှင်တာပုံသားတယ်။ဘာဖြစ်လို့သားလဲဆိုတော့ပြတ်ထားတာကြီးအများကြီးပေါ့ဗျာ။ဟုတ်တယ်လား။ဒီကကိလေသာသာတက်တာ။ဟုတ်တယ်လား။ပြည့်ပြည့်မြင်တာကဒီမှာနိဗ္ဗာန်ရောက်ကြောင်းပြည့်ပြည့်မမြင်တာကဒါနဆိုလို့ရှိရင်ဒါနတိလဆိုရင်လည်းလူပြည်မှာလူမသားဖြစ်ကြောင်းသိရမှာမပါတာနိ။လူပြည်နဲ့ပြဆိုရင်လေ။အတ္တမတဆိုရင်လက်ပြည်မှာတော့နတ်မသားဖြစ်ကြောင်းနတ်တုတ်တံဗြဟ္မာတုတ်တံလူတုတ်တံပြင်းပြပါတာကတော့နိဗ္ဗာန်မိတရားမမိတရားအဲ့လိုကြွားချတာယောဂီတွေဟုတ်လားဒါကြောင့်အေးချမ်းဝင်15မိနစ်လောက်ဒီတော့အနည်းဆုံးမမိပါနဲ့ဗျာတိတယ်များရင်မကောင်းဘူးလားမကောင်းပါဘူးမိနစ်30ဆိုရင်ရှင်းပြလေးလမ်းနဲ့ညီများမင်းဟုတ်ပြန်လားတော့ဟုတ်နေပါလားသာသနာတော်ဆိုတာလေအရင်နေနေနဲ့အမြတ်များတာမကြိုက်ဘူးလားကြိုက်ပါဘူးဟုတ်လားအဲ့ဒါဆိုရင်ဒါကမမိစီနဲ့မမိစီနဲ့ဟုတ်ကလားအဲ့ရမတော်ကောင်းနေမှာနိုင်ရပြည့်နေပြီဟုတ်လားအိဒီလေတော့ပြန်ကြတော့မှာဘုန်းကြီးကပြန်မအောင်လားအဲ့ဒါကြောင့်တော့လည်းနေအဲဒါဒီကိုလုံးဝတနေ့လေးမှမိသွားတယ်တော့မရှိစီနေပေါ့ဗျာအိယာဝန်ဆိုတာကအိုးအရေးကြီးတယ်နော်မသိလို့လဲဆိုတော့တနေ့လုံးမှမိမိတို့ကပိစမြန်မာလူတို့ဘာမှမလွက်တာမချောင်းတာတွေလုံးရပြုံးရဆုံးရကျန်ရတုံးရတွေ့ရဂျုံရဟုတ်လားအိုးအထက်ကထောင်အောက်ကနေဟောတာအောက်ကလည်းမောင်းဝယ်လန်းတာပဲလှန်တာပဲဟုတ်ကဲ့လားအဲ့ကလည်းအထုတာထောင်းတာပဲအဲ့ဒါဒီရားထဲမှာကိုကနေရတာအလုပ်ကြီးအကင်ကြီးသွားတယ်နေရာဌာနတွေအကုန်လုံးပါလေကိုအထက်ကလည်းရှိနေပြီကိုကလည်းနေရာမကြောက်ဆိုထောင်းရင်ထောင်းနေပါလေအောက်ကလည်းလည်းနေရာမှာကိုပြောတာတော့ပြန်ပြီးတော့လည်းခါနေသူကမောင်းလိုပဲနိုင်လန်းနေမှာအဲ့ရားထဲမှာအဆင်မပြေတဲ့ဒေါသတွေလည်းမရှိနိုင်ဘူးလားရှိပါတယ်အဆင်ပြေတော့လည်းလောဘတွေသဘောကျတယ်လည်းမရှိနိုင်ဘူးလားရှိပါတယ်အဲ့ဒါဒီကအိယာလုံးအိယာဝန်တော့ကျွန်မအဲ့ဒီဘုံကြီးပေါ်လာပါမိနေတော့အဆင်ပြေဘူးလားဒေါသနဲ့အိမ်ရောသွားရင်လေနောက်ဆုံးမှာအမိဒီမှာနေတာတာပဲဗျာအဲနောက်ဆုံးဒေါသလေးအာယုံပြီးအိပ်ပြောရင်အိပ်ပြောနေတဲ့ဘုံကဘယ်ဟာအာယုံပြုလဲဒေါသအာယုံပဲအဲ့ချိန်လေးညာတန်ကုန်းတို့နေသွားရင်ဗျာဒါကလည်းဒေါသီတာစာနာကရိယနိတိယဥပပစ္စံနေတယ်ဟုတ်လားအဲ့ချိန်ကန်ကုန်းတို့ဒီတာရဲ့ရောက်နိုင်တယ်အာအစင်ပြားလေးလျှောက်ပြီးတော့ဒီနေရာပါဟဲ့ဟုတ်လားအဲ့ဒါလေးနေတယ်အဲ့ဘုံလေးနဲ့အိပ်ပြောသွားလို့ညာအိပ်ပြောနေလို့ညာကန်ကုန်းတည်လိုက်ရရင်လေလောဘိနာပိဋိဝိညာဉ်ဥပပိစံနေပြစ်ခါဒီကထင်သာနိုင်နေမောမောနဲ့ဘာမှလည်းပြည့်ပြည့်မရှိပဲနဲ့မောမောနဲ့သာမေးလျော့ပြီးတော့ဒါမှမောဟနဲ့အိပ်ပျော်သွားရင်အိပ်ပျော်နေတော့ကံကုန်ရင်မောခြင်းနဲ့မောဇနာတပါဝထာယတိတိဆန္ဒယောနိယဥပပိစံနေလေကျောင်းတော်ကောင်းနေလေလွယ်ပါမလားအေးအဲ့ဒါကြောင့်မလို့ယောဂီပေါင်းတော်ကောင်းနေအများကြီးမမေ့တော့ဘူးအများကြီးမေ့လောင်မှာဟုတ်လား15မိနစ်လောင်ပြီးတော့ဘဝအစီဖြတ်လိုက်စမ်းပါလောဘဘဝဒေါသဘဝမောဟဘဝအဲ့ဒါလေးကပြီးတော့ပြည့်ပြည့်မကလေးနဲ့ရှုမှတ်ပြီးအိပ်ပျော်လိုက်ရင်အိပ်နေတာဟာကြီးကြီးလင်းလင်းနဲ့အိပ်ပျော်သွားတော့ကောင်းသောအိပ်ချင်းကောင်းသောပျော်ချင်းကောင်းသောလို့ထာချင်းတွေမဖြစ်နိုင်ဘူးလားဖြစ်ပါတယ်ခန္ဓာတုံမြင်ကလန်သုံးပါးပါဏသုံးအထိတယ်လို့ဘယ်သက်ကယူအောင်မလို့အဲ့ဒါမှာတကယ်ကောင်းသောအိပ်ချင်းကောင်းသောပျော်ချင်းကောင်းသောလို့ထာချင်းတွေနဲ့ကောင်းသောမြင်ကလန်နဲ့ခိုင်းပြီးဖြစ်သွားမှာပေါ့မဟုတ်လားဟုတ်ကဲ့လားအဲ့ကြောင့်မတော်ကောင်းနေအဲ့ဒါမှလို့မမေ့နဲ့ဆိုတော့အိပ်ရာဝင်လေးတော့တော့ဘလောက်အလုတ်ရှုပ်နေနေမမိပါနဲ့လို့ပြောတာမမိနဲ့ဆိုရင်တရားပြောလာတာကိုယ်ချင်းတော်တော်ရပါဘူးဟုတ်လားတကယ်လေဘုံမောင်ဘုံမမိနဲ့တော့ဘုံကြီးပြောတာမဟုတ်ဘူးနော်ဘုံလည်းမင်းတရားနေပါလေဆိုတော့အဲ့ဒါကြောင့်မမိနဲ့အဒီမမိတရားလေးအလွန်များမှုများတယ်အဲ့တော့ဥပမာလေးပြောမယ်ဆိုရင်တော့ဥပမာဈေးလေးကနေပြီးပစ္စည်းလေးတခုအဲ့ဒီဆက်ဆက်လေးဒီကောင်းကောင်းလေးလေးဒီဝဲလာတော့ကိုယ့်ရင်ကိုယ်ရရောက်တဲ့အခါကျတော့ဒါလေးဧည့်သည်တော်မြေလာရင်ဧည့်ခံမယ်ဟဲ့ဆိုပြီးတော့လေးဝဲလာတယ်။အိမ်ကျတော့မေ့ပြီးတော့တကားမလဲမသူဝင်နေပြစ်တာရေးလေးကထူပေးပြီးတော့လေ။အဲ့ဧည့်သည်တော်မြေလာပြီးဆိုမှဧည့်သည်လာအဲ့ဧည့်သည်လာကရေးလေးဝဲထားတာလေးနဲ့ဧည့်ခံမယ်ဒါလေးနဲ့ပဲဧည့်ခံလာပါပြင်းနေတဲ့ဧည့်ခံမယ်ဆိုထုတ်လိုက်တဲ့ရေးလေးကဒူးနေရင်လေဟုတ်လား။အစိဟဲ့ကြောရဲ့လို့ရဲ့ကိုင်းရဲ့ဆိုရင်ဧည့်သည်ကပြန်တော့တယ်ဧည့်ခံမှာမြဖြစ်တယ်ဟုတ်လား။အများကြီးမပေါင်းရေးလေးကဝဲလာတနေ့တကားပဲခွတ်တာအနိဒာတင်းနဲ့ကြီးလေးနဲ့ခဏနာလေးပို့ထားအတိလေးတိုင်းပဲနောက်တင်းလေးလည်းမမေ့နဲ့နေတိုင်းသာပို့ထားရင်အတိလေးတိုင်းပဲအမြဲတမ်းအစင်းနေဖြစ်မနေဘူးလားဟောအဲ့တင်လာတယ်ဆိုရင်ဟောသားဒီဟောအဲ့တင်လာဟဲ့အဲ့ခံလိုက်မယ်ဆိုတော့လေဒီလိုပဲတင်းနေနေတယ်လှပပမြင်တာလားဟုတ်လားအဲမမေ့ခြင်းဟာအလွန်ကြီးသူများတယ်
မများဘူးလားမများပါဘူးအေးမိမိလည်းအခုမှတရားဓမ္မပေါ်မြတ်အထုဒီမှာအင်းမမေတရားဒါလေးတွေပေါ်မြတ်အထုတဲ့အလုပ်ကိလေသာကိုတတ်ထားတဲ့အလုပ်ကအဲ့ဒါကိလေသာလေးခွာပြီးတော့အလုပ်လုပ်ထားတာအိမ်မှာရောက်တော့အသက်ဆက်ဆက်လေးတိုင်းဖြစ်နေပြီစီဘလောက်အလုပ်ရှုပ်နေနေအိယာဝန်လေးလောက်တော့တဏိတာတင်းနေကြီးတခဏတာပွက်ထားဒီလေးလိုဖြစ်နေဟုတ်လားအတဏိတာလောဘဒေါသမောဟတွေပြင်းလာတခဏတာအိယာဝန်ပွက်ထားကြီးမပွားအောင်လေအဲ့ဒီတော့ဘုံဖေးနေဟာတခါနေပြစ်ထားမယ်ဆိုရင်တော့တဏိဒီနေကြီးနောက်လေးတင်းနေကြီးနဲ့ကိလေသာကြီးတွေလည်းများမှများလောဘဒေါသမောဟအချိန်ခံပြီးတော့လေအဲဧည့်တွေအချိန်ပြီးလာနိုင်တယ်ဟုတ်လားဧည့်တွေလည်းရောက်လာဟာဘယ်တော့မှတော့တရားစခန်းမှာတာတာဟဲ့တော့ဟာအဲ့ဒါလေးရှိမှပါလားပြည့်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 ဆိုလိုက်မှာကြီးရထူးနေတော့ကပုတ်တက်နေတာနဲ့အဲ့ဒါအခန့်ကြီးမမီပဲနဲ့သေရောအဲ့ဒါရူချင်းမေးလာနိုင်လေ။နာချင်းဧည့်တယ်၊ချင်းဧည့်တယ်။ချိန်ခါလာမြန်ရှိတာမရှိပါဘူး။ဘုရားကအစင်းနဲ့ပြည့်နေဖို့လိုတယ်ပြောတာဟုတ်လား။အဲ့ဒါလာချင်းနဲ့အချင်းလား။လာချင်းနဲ့အချင်းလား။တဏိတာလေးမှာတဏိတာတင်းနေကြီးလေးတခဏတည်းအိယာဝ15မိလေးပို့ထားတယ်။အသစ်ဆက်ဆက်လေးလေ။အဲ့ဒါလာတဲ့ဟေးတော့မှဘာလဲဟာဒီတော့မှပြည့်ပြည့်မှန်ပြည့်ပြည့်မှန်နေရှိမှနေတဲ့အသက်ဆက်ဆက်လေးဆိုဧခံလိုက်ရုံပဲအဆင်မသိမပြေဘူးလားပြေပါလေအဲ့ဒါမမြင်ချင်းဟာအလွန်တရားမှများပြားသောအကျိုးတရားတွေရှိတယ်ဗျာမရှိဘူးလားရှိပါဒါကြောင့်ဇာယတာမေကိုမပါမတတ္ထာမပိသဝိပရိသာရိနောဥပ္ပထအယံဟောအမကံအနုဒတနိတဲ့ဘုရားရှင်ကလည်းမြတ်ကြီးကဇာယတာဝိပဿနာဘာဝနာအလုပ်ကိုအဲ့ဒါဇာယတာဝိပဿနာဘာဝနာအလုပ်ကိုတဲ့မာပမာတတ္ထသာယေတမီယစီပါယေဟိုယေဒီယေဘာယေညာယေဒီကြောင့်မလားမိမိလျော်လျော်ပေါ့ပေါ့ဆဆမနေကြပါနဲ့တဲ့ပမာဒမိလျော်ပေါ့ဆပြီးတော့နေကြမယ်ဆိုရင်တော့ပစ္စာတရားညောင်းသောအဲ့ဒါနောက်ဆုံးဆိုတဲ့လျောင်းဆက်ရအခါကလာတမယနဲ့ဝိပရိသာရီနောအဲ့ခါကျမှဟောအဲ့တရားလာပို့မှာအင်းဘာမှအစင်းနဲ့ဖြစ်မတတ်တော့ငါတော့မှားပြီမှားပြီမှားပြီဆိုပြီးတော့လေဂတိနမိတ်ဒီနင်းမြင်းပြီးတော့ဝိပရိသာရီနောအဲ့ဒီချိန်ကျမှတခါနဲ့ဘူးစင်သောဘူးစင်သောကြဒေါမနာနဲ့တခါလေတောကအဖျားများဒီမဖြစ်ကြနဲ့တဲ့အဲ့ကြောင့်မှဖြစ်လာတတ်တယ်အဲ့မှာကြီးတွေထူပြီးတော့ဟုတ်လားအဲ့ဒါကြောင့်မလို့ဒီမှာဘေးခွေချင်တဲ့သမီးတို့မာပမာဒနာဆိုင်အင်းဇာယတဝိပဿနာဆိုတဲ့ဟောဒီဖြစ်ပြမဲ့ဖြစ်ပြမဲ့ဆိုလို့မမေတရားအလုပ်ကိုအဲ့ဒါဇာယတရှုမှတ်ပွားများခုနေကလေးကအာထာသောအာထာပြီးတော့လှုပ်ထားကြလို့လည်းပဲရရှင်ကမတိုက်တွန်းဘူးလားတိုက်တွန်းပါဘူးအညာဝအမကအနုဒာတိတိတဲ့ဒါအချင်းချင်းတဲ့တွန်းခဲ့တာဟုတ်ကဲ့လားအဲကြောင့်ပရိနိဗ္ဗာန်စံဃာနေ့နောက်ဆုံးအနေအထားနဲ့မိဖို့တရားလေးဘုရားရှင်ကနောက်ဆုံးသက္ကာမမလို့ဘူးလားမှန်ပါပါ။ဩအုံကြွဲ့နဲ့အလင်းလျားမှာနောက်ဆုံးပူဇော်ဝဲခြင်း။ရှင်ကတမ်းရဲ့ဆိုပြီးဖြစ်နေတဲ့အချိန်ခါကြားလေးမှာဩဘုရားရှင်ကနေဟန္တာဒဏိပေကိုရာမန်တရားမိဝလို့ခေါ်လိုက်တယ်ဆိုရင်လေအေးနောက်ဆုံးရှင်ကတမ်းရဲ့အလွန်တရားသားတဲ့ရှင်ကနေပွဲကြီးမှာဘလောက်အင်းဝိနည်းရတွေပရိသတ်တွေများမြင်များကြတော့လေဘုရားရှင်ကနေပြီးတော့သက္ကာမိတ်တော်မှာဆိုတော့ဘာများလေးမသိဘူး။နောက်ဆုံးသက္ကမိမှာလို့ဆိုတော့ရိမ့်သွားတာအကြတဲ့အတန်တော်ချားရမတက်တယ်ဟုတ်လားအဲ့ဒီအချိန်ကျမှဘုရားရှင်ကလည်းမြေကြီးကဝရတံမှာသင်္ခါရဟုတ်ကဲ့လားအပမဒီနာတံပါဒိဌာလို့မမိတရားကိုအတိအချာဒိဋ္ဌိသုံးမျိုးဖြုတ်ဝိသိကိစ္စဖြုတ်ပြီးတော့ဝရဓမ္မသင်္ခါရဆိုတဲ့တရားကိုဖော်ထုတ်ပြီးတော့မမိဖို့အတွက်ကဲတံပါဒိဌာပြီးပြီးဆုံးအောင်ဆိုပြီးတော့မှားမသွားဘူးလားအဲ့ဒါကြောင့်ဘုရားတော်ကောင်းလေးဒီရားစကံသိနေနောက်ဆုံးအချိန်မှလည်းရရှိကုန်သောမြတ်ကြီးမှာကြတော်မူတဲ့အတိုင်းပဲမမေ့နဲ့လို့ဘုန်းကြီးတို့ကဒါကိုတိုက်တွန်းတာအတိပေးထားခဲ့တာပါပဲဟုတ်လားအဲကြောင့်ဝိညာဓမ္မသင်္ခါရဝိညာဓမ္မသင်္ခါရသင်္ခါရအကြောင်းတရားပြည့်ပြည့်လေးဖြစ်ပေါ်လာသောဓမ္မယုတ်တရားနန္တရားခန္ဓာ၅ပါးတို့သည်ဝိညာပျက်စီးတဲ့ခြင်းကိုတဲ့အပမဒိနာသံပါတိထအပမဒိနာမမေ့မလျော့မကောင်းမစားထပ်သံသောတတိသံပညာတရားပြေသံပါတို့ကောင်းစွာကုန်လုံးဤဆုံးညကုံရသည်သာဓုသာဓုသာဓုပြန်အားလုံးမင်းနေဆောရဒီဘက်တာမှာမိမိတို့ပြုလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုဒါနမှုသီလမှုဘာဝနာမှုမေတ္တာမှုဓမ္မတဝနာမှုဓမ္မပုရိသကလည်းဟောကြားတဲ့ဓမ္မဒေသနာမှုစတဲ့အမတလို့ခေမတည်တဲ့နိဗ္ဗာန်ကိုပြီးလူနဲ့ပွဲကြီးမှာမိမိတို့ပြုလုပ်တဲ့ကုသိုလ်ကောင်းမှုကုသိုလ်ရှိနေအပြီးဒီအားလုံးသောကုသိုလ်ကောင်းမှုအဖို့အဆုတွေဝင်ပြီးရကြတယ်လို့မိမဘုရားဆရာသမားများလည်းပဲရကြပါစီမိမဆရာသမားများနဲ့တကွ32ပုံသားများလည်းပဲရကြပါစီလို့ဒီလူများတို့ရယူစီရန်အမြဝေကြမင်း
ဲ့ဆိုလဲလုံးစုံများစွာလုံးစုံများစွာတတ္တဝါတတ္တဝါချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေစัจ java ဝလံစัจ java ဝလံအနန္တာအနန္တာချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေငါတို့နေရာငါတို့နေရာဤကပံဤကပံချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေဤတိုင်းပြီမာဤတိုင်းပြီမာမြာတတဝါမြာတတဝါချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေဤနေတွင်မာဤနေတွင်မာမြာတတဝါမြာတတဝါချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေဤမြို့တွင်မာဤမြို့တွင်မာမြာတတဝါမြာတတဝါချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေဤကျောင်းတိုင်းမာဤကျောင်းတိုင်းမာနတ်မြားစွာနတ်မြားစွာချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေတရားဝဲလာတရားဝဲလာလူနတ်မြမာလူနတ်မြမာဝိနေယဝိနေယချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေမိဘစေယမိဘစေယญาติกาญาติกาချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေဒီတရားစကံ၌ဒီတရားစကံ၌လူတန်းကြသောလူတန်းကြသောအလူရှင်များစွာလူရှင်များစွာချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေဘေးရန်ဖယ်ရှင်ဘေးရန်ဖယ်ရှင်ဆိုရင်ကင်းဆိုရင်ကင်းစင်ရမရှိဖြစ်ပါစေစင်ရမရှိဖြစ်ပါစေစီစိန်ချမ်းသာစီစိန်ချမ်းသာအပြာပြာအပြာပြာလူရာပြည့်ပါစေလူရာပြည့်ပါစေလောကီကောင်းကျိုးလောကီကောင်းကျိုးအမျိုးမျိုးအမျိုးမျိုးဒုပါကြပါစေဒုပါကြပါစေဗုဒ္ဓမြတ်စွာဗုဒ္ဓမြတ်စွာသာသနာသာသနာတရားထပ်ပါစေတရားထပ်ပါစေဒါနာသီလဒါနာသီလဘာဝနာဘာဝနာဘုမာမြဲပါစေဘုမာမြဲပါစေသစ္စာဟောကြားသစ္စာဟောကြားယတယယတယနာကြားနိုင်ပါစေနာကြားနိုင်ပါစေနိဗ္ဗာန်ရောက်ရန်နိဗ္ဗာန်ရောက်ရန်တရားမှန်တရားမှန်တန်တန်အားထုတ်နိုင်ပါစေတန်တန်အားထုတ်နိုင်ပါစေခန္ဓာသတိခန္ဓာသတိခြုံငိမ့်ရာမှန်ခြုံငိမ့်ရာမှန်တန်တရာသတိတန်တရာသတိခြုံငိမ့်ရာမှန်ခြုံငိမ့်ရာမှန်ယန္နိဗ္ဗာန်ယန္နိဗ္ဗာန်မြန်မြန်ရောက်ပါစေမြန်မြန်ရောက်ပါစေဤတရားစကံ၌ဤတရားစကံ၌ကျွန်ုပ်တို့ဤကျွန်ုပ်တို့ဤလူတန်းရသောလူတန်းရသောဒါနကုသောဒါနကုသောသောတိရသောသောတိရသောသီလကုသောသီလကုသောဝါမျရသောဝါမျရသောဘာဝနာကုသောဘာဝနာကုသောဆောင်ရည်ရသောဆောင်ရည်ရသောဝိညာဝိသကုသောဝိညာဝိသကုသောဘုဒ္ဓရသောဘုဒ္ဓရသောမေတ္တာကုသောမေတ္တာကုသောနာကြရသောနာကြရသောဓမ္မတဝနာကုသောဩဇာယသောဩဇာယသောဓမ္မဒေသနာကုသောဓမ္မဒေသနာကုသောဤသို့ပေါင်းစုဤသို့ပေါင်းစုယက်ကောင်းမှုတို့ဤယက်ကောင်းမှုတို့ဤအဖို့ဘာကကိုအဖို့ဘာကကိုရှိရှိဘဝရှိရှိဘဝတောဆက်ခဲ့ကြသောတောဆက်ခဲ့ကြသောမိဟောင်းဘာဟောင်းမိဟောင်းဘာဟောင်းဆွေမျိုးဟောင်းတို့နှင့်ဆွေမျိုးဟောင်းတို့နှင့်ဤဘဝလက်ရှိဤဘဝလက်ရှိအနန္တဂိုင်းဝင်အနန္တဂိုင်းဝင်ယေရှုရှင်ယေရှုရှင်မိခင်ဖာခင်မိခင်ဖာခင်ဆရာသခင်ဆရာသခင်အဖို့အဖွာအဖို့အဖွာဆွေမျိုးများမှာဆွေမျိုးများမှာအ
สะทาอยู่อสะทาอยู่กูกูสร้างนะกูสร้างนะติ้งสร้างนะติ้งสร้างนะธรรมายุสร้างนะธรรมายุสร้างนะเจ้าสร้างนะเจ้าสร้างนะทานนาโดสร้างนะทานนาโดสร้างนะโลกาสร้างนะโลกาสร้างนะนามเยนะกอนามเยนะกอนาบองดุเนนามองดุเนตรงเสดบงตรงเสดบงชินเลกุงโตชินเลกุงโตวินิยาวินิยาทุกขิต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 าทุนะยะมังทุนะยะมังตัตวะมันตะมยาตัตวะมันตะมยาอนันตะดุอาอนันตะดุอาอัญญะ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 เอวิงฆะวาอิเอวิงฆะวาอิชวนุฑโฑเนชวนุฑโฑเนยีตุญีมยะยีตุญีมยะตัตถุธัมมะตัตถุธัมมะปุถุยะจะอยู่ปุถุยะจะอยู่โอสัยนะพยาโอสัยนะพยาฉันตาจะดีฉันตาจะดีวันตาจะดีวันตาจะดีคิดจะวาสีกงตะดีคิดจะวาสีกงตะดีနိုင်တဲ့ပုဂ္ဂိုလ်ပြညာဖြစ်ကြပါစေ။ ဆရာပါဘုရား